ထိုင်းနိုင်ငံတဝမ်းရှိလူဝင်မှုကြီးကြပ်ထိန်းသိမ်းရေးစခန်းတွေမှာဝီဂန်မွတ်စလင်50ကျော်ကိုထိုင်းအစိုးရက2014ခုနှစ်လောက်ကစပြီးထိန်းသိမ်းထားတယ်လို့ဆိုပါတယ်။ထိုင်းနိုင်ငံမှာဖမ်းဆီးထိန်းသိမ်းခံထားရတဲ့ဝီဂါတွေကိုအတင်းကြပ်ပြန်မပို့ရေးကူညီပေးဖို့ထိုင်းအောက်လွှတ်တော်နိုင်ငံသားဆက်ဆံရေးကော်မတီစီပန်ကြားချက်တစ်ခုကို People Empowerment Foundation ကဦးဆောင်တဲ့လူ့အခွင့်အရေးလှုပ်ရှားမှုအဖွဲ့ကဇွန်လ15ရက်နေ့ကပေးပို့ခဲ့တာပါ။တရုတ်နိုင်ငံရဲ့အနောက်မြောက်ပိုင်းရှင်ချင်းဒေသအတွင်းမှာလူနည်းစုဝီဂါတွေအပေါ်တရုတ်အစိုးရရဲ့ပြုမှုဆောင်ရွက်မှုတွေကလူမျိုးတုံးသတ်ဖြတ်မှုဖြစ်တယ်လို့အမေရိကန်နဲ့တခြားသောနိုင်ငံတွေကစွပ်စွဲထားပြီးဘေးလွတ်ရာထွက်ပြေးရတဲ့ဝီဂါတွေကို2015ခုနှစ်မှာတုန်းကထိုင်းအစိုးရကလူဦးရေ100လောက်ထိကိုအတင်းအဓမ္မပြန်ပို့ခဲ့တာမျိုးဖြစ်ခဲ့မှုပါတယ်